Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ဖြိုးတစ်ခါမှမစားဘူးသေးတယ်နှုတ်မလိုက်လေအိမ်မှာအလွယ်လောက်စားဖြစ်လို့ဖြိုးလုံးနေလေးကိုတောင်းဆိုထားတဲ့သူတွေအတွက်ဖြိုးလုံးစားဖြစ်တဲ့နေလေးကိုလာမြှောက်ပေးတာဖြစ်ပါတယ်ရှင်ပထမဆုံးအိုသလုံးထဲကိုနွားနှုတ် 830 ml ကိုထည့်ပေးလိုက်ပါတယ်ဒီနေ့ခါဆိုလို့ရှိရင်တော့နှုတ်မလိုက်နည်းနည်းလေးပဲရတယ်ပေါ့နော်တယောက်စားပဲရပါတယ်ပြရတဲ့သူကိုမြို့ပေါ်တင်ပြီးတော့ကြိုသွားပေးလိုက်ပါတယ်ရှင်ဆူလာတဲ့ထိပေါ့နော်အခုတော့ live ပေါ်မှာလည်းနှုတ်မလိုက်လေးတွေတအားခက်စားနေကြတယ်ပေါ့နော်ဖြိုးလည်းတွေ့ပြီးတော့စားချင်းလို့လှုပ်စားဖြစ်တာလေးပါရှင်ကဲဖြိုးတို့ကြိုသွားလိုက်တဲ့နွားနှုတ်ဦးလေးကစူလာပြီဆိုရနဲ့သူ့ထဲကိုရှလကာရီကိုထမင်းစားစွန်းနဲ့နှစ်စွန်းစာလောက်ကိုထည့်ပေးလိုက်ပါတယ်ပြီးရင်တော့ဖြိုးတို့ရဲ့နွားနှုတ်လေးတွေကခဲလာပါလိမ့်မယ်နော်ပြီးရတဲ့ဖြိုးကအသာလေးမှွေထားပေးလိုက်ပါတယ်ဖြိုးတို့တက်သွားလိုက်တာနွားနှုတ်လေးတွေကလည်းဒီလိုမျိုးလေးခဲလာပြီဆိုလို့ရှိရင်တော့မီးကိုပိတ်မယ်ပြီးလို့ရှိရင်တော့သူ့ကိုအပြင်ထုတ်ပြီးတော့ဒီလိုမျိုးပေါ့နော်တန်တဲ့ဝက်လေးတစ်ခုထဲကိုထည့်ချပြီးတော့ရေလေး၃လေးရေလောက်ဆေးထားပေးလိုက်ပါမယ်နော်ရှာလကာရေနဲ့လေးတွေထွက်သွားအောင်ပေါ့နော်ဖြိုးတို့၃လေးရေလောက်ဆေးထုတ်ထားပေးရမှာဖြစ်ပါရဲ့ရှင်ပြရနဲ့ဒီရေတွေကိုဖြိုးကအဝတ်လေးနဲ့ညှစ်ချပေးထားလိုက်ပါတယ်ကပီနော်သူ့ကိုပကံထဲကိုထည့်မယ်ပြီးရနဲ့ဒီနှုတ်ခဲလေးကိုတသားတည်းဖြစ်သွားအောင်ပေါ့နော်နဲ့ထားပေးလိုက်ပါတယ်ရှင်ဒါဆိုလို့ရှိရင်တော့ဖြိုးတို့ရဲ့နှုတ်မလိုက်စစ်စစ်ခဲလေးတွေပေါ့နော်ဖြိုးတို့ဒီလိုမျိုးလေးနဲ့မယ်နဲ့ပြီးလို့ရှိရင်တော့ဒီနှုတ်ခဲလေးကတသားတည်းဖြစ်သွားပြီဆိုလို့ရှိရင်တော့ဖြိုးတို့သူ့ကိုအလုံးလေးတွေလုံထားပေးလိုက်ပါမယ်နော်အလုံးကြီးသေးရတော့ကိုယ်ဆက်ကြပါရှင်ဒီနှုတ်မလိုက်တော့တခါမှမစားဘူးပေါ့နော်ဒီတစ်ခါလောက်စားကြည့်တာရတာလေးကတော့မစိုးပါဘူးရှင်သူရဲ့ဒီနွားနှုတ်ခဲလုံးလေးရဆိုလို့ရှိရင်စိတ်စိတ်လေးနဲ့ပေါ့နော်အသားချစ်ချစ်လေးနဲ့အည်လေးရချိုချိုလေးနဲ့ပေါ့နော်အရင်လည်းလိုက်ဖက်ပြီးတော့စားလို့လည်းကောင်းပါတယ်ဖြူကတော့အလုံးလေးတွေကိုဒီနေထားလေးတွေလုံထားပြလိုက်ပါတယ်ဒီလိုမျိုးလေးပေါ့နော်ချန်နေတဲ့ဟာလေးကိုလည်းဒီတိုင်းလေးပဲလုံသွားပေးရမှာဖြစ်ပါရဲ့နော်ကဲအလုံးလုံးလုံးပြီးပြီဆိုလို့ရှိရင်တော့ဖြူတို့သူ့ကိုခဏထားမယ်ပြီးလို့ရှိရင်တကြားရည်လေးလာချုပ်ပေးထားလိုက်ပါမယ်နော်တကြားရည်ကျွံ့ရံတွေဖြူကအိုးတလုံးထဲကိုတကြားထမင်းစားစွန်းနဲ့သုံးစွန်းစာလုံးကိုထည့်ပေးလိုက်ပါတယ်ပြီးတော့ရည်150 ml ကိုထည့်ပြီးတော့တကြားလေးတွေပျော်ပြီးတော့တကြားရည်လေးကပြည့်ပြည့်လေးဖြစ်လာတဲ့အထိကြိုသွားပေးလိုက်ပါတယ်ရှင်တကြားလေးတွေကလုံးဝပျော်ပြီးတော့တကြားရည်လေးကလည်းပြည့်ပြည့်လေးဖြစ်လာပြီဆိုလို့ရှိရင်တော့ဖြူတို့လုံထားတဲ့ဒီနှုတ်မလိုက်လုံးလေးတွေကိုထည့်ချပေးလိုက်ပါမယ်နော်ပြရနဲ့တကြားရည်လေးတွေခမ်းလာတဲ့အချိန်ဖြိုးကတက်တော့ပြလိုက်ပါရရှင်တဲတဲ့ချိန်မှာလည်းဒီမလိုက်လုံးလေးတွေကိုဟိုဘက်တစ်ဘက်လေးပြန်လာလေးလှုပ်ပြီးတော့တက်တော့ပြလိုက်ပါရရှင်ဒီမလိုက်လုံးကိုတချို့တွေကြတော့လည်းတကြားရည်လေးနဲ့ဒီတိုင်းလေးပဲစားကြတယ်ပေါ့နော်ဖြိုးကတော့တကြားရည်လေးနည်းနည်းလေးခမ်းလာပြီဆိုတာနဲ့သူ့တွေကိုနွားနှုတ်နောက်ထပ်200 ml ကိုထပ်ပြီးတော့ထပ်ပြလိုက်ပါရဒီနေရာမှာနွားနှုတ်နဲ့မဆိုင်ပါနဲ့ဒီတိုက်တကြားရည်လေးနဲ့ကြိုပြီးတော့စားမယ်ဆိုလည်းရပါရဲ့နော်ဖြူကတော့နွားနှုတ်200 ml ကိုထည့်ပြီးတော့စူထားတဲ့ထိခဏလောက်ချက်ထားပစ်လိုက်ပါရဲ့ရတာနဲ့နဲ့မြည်ကြည့်လိုက်တာဖြူကစားလေးနဲ့ထက်ထက်ချင်တာနဲ့စားလေးနဲ့ငယ်ကိုထက်ထက်ပစ်ထားပါရဲ့ရှင်ကဲဖြူတို့ရတာကိုမြည်ကြည့်ပြီးရတာလည်းလုံးဝစင်ပြေနေပြီဆိုလို့ရှိရင်တော့ဖြူတို့ရဲ့နှုတ်မလိုက်လေးရတော့ကြက်ပါပြီရှင်တက်ပြီဆိုလို့ရှိရင်တော့စားဝန်ကယ်ထက်ထပ်ပြီလို့ရှိရင်တော့သုံးဆောင်နိုင်ပါပြီ။ကဲခုဆိုလို့ရှိရင်တော့ချိုချိုဆက်ဆက်အီအီလေးနဲ့စားလို့ကောင်းတဲ့ဖြိုးတို့ရဲ့နွားနှုတ်မလိုက်လေးရတော့စားဖို့အဆသင့်ဖြစ်နေပါပြီရှင်။ကဲဒီနေ့ရဲ့ဗီဒီယိုလေးရတော့ဒီလောက်ပါပဲနော်။ဖြိုးရဲ့ဒီဖိတ်လေးလည်းအပိတ်ချက်ပါအောင်လို့ပြောချင်ပါတယ်။နောက်ထပ်လည်းလွယ်ကူယူရှင်းပြီးတော့စားလို့ကောင်းတဲ့ဗီဒီယိုသိလေးတဲ့အများကြီးတင်ဆက်ဖို့ရှိပါတယ်ရှင်။တကယ်လို့ကြိုက်နေတဲ့ရင်ဒီနေ့လေးတက်တော့စားနေပါရဲ့နော်။ကဲဒါဆိုဖြိုးရဲ့နောက်ဝေးတက်တော့ပြောဆက်ရမယ်နော်။အားလုံးဘိုင်